တေးတန့်ရှင်ဖြိုးပြေဆောင်အပါအဝင်၃ဦးကိုဖမ်းဆီးထိန်းသိမ်းထားရကနေဒီကနေ့မှပဲပြန်ပြီးလွှတ်ပေးလိုက်ပါတယ်။ဖြိုးပြေဆောင်တို့ကိုဖမ်းဆီးရမှာရှာဖွေတွေ့ရှိခဲ့တဲ့ဆေးပြားတွေကိုတက်ခွဲဆန့်တက်ရမှာမူးယစ်ဆေးမဟုတ်တာကြောင့်ပြန်ပြီးလွှတ်ပေးလိုက်တာပါ။မိတဲ့ဆေးပြားတွေကိုတက်ခွဲဆန့်တက်တဲ့အခါမှာမူးယစ်ဆေးဝါမဟုတ်ကြောင်းပြန်ကြားချက်ရတယ်။မူးယစ်ဆေးဝါမဟုတ်တဲ့အတွက်တရားစွဲလို့မရတာကြောင့်ရဲလှုပ်ထုံးလုံနီးအရာပြန်လွှတ်လိုက်တာလို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကရဲမှူးလှဖုံးကျော်ကပြောပါတယ်။တေးတန့်ရှင်ဖြိုးပြေဆောင်ငိမ့်ချန်းကိုနဲ့ရော်နီဆန်လွင်တို့ကိုအောက်တိုဘာလ9ရက်နေ့ကမြန်မာပလာဇာမှာဖမ်းဆီးခဲ့တာဖြစ်ပါတယ်ရှင်။